Hello, my name is THIHA channel. I'm going to show you how to make a video file. I'm going to show you how to make a video file. I'm going to show you how to make a video file. I'm going to show you how to make a video file. ကျွန်တော်ပရမဆုံးဒီလိုင်းစင်ပုံမှာဒီကျွန်တော်တို့အကုန်လုံးပြီးစီအောင်ကျွန်တော်ပြင်ပြီးဆိုလို့ရှိရင်ကျွန်တော်ဒီအောက်ပုတ်ထုတ်မဲ့အနေထားအထိကျွန်တော်ပြင်ထားမှာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုဖိုင်မှာစိုက်ဘလောက်ကုတ်တယ်ဒီကမ်းဘတ်ကိုဘလောက်ကုတ်တယ်ဆိုတော့ကျွန်တော်မပြောတော့ပါဘူးကျွန်တော်ရှေ့ဗီဒီယိုမှာကျွန်တော်ပြောထားပြီးဖြစ်ပါတယ်အဲကျွန်တော်အားလုံးပြီးပြီဆိုလို့
ည်လဲဆိုတဲ့အကြောင်းကိုကျွန်တော်ပြောပြသွားမှာပါကျွန်တော်အဲဆိုရင်ကျွန်တော်ဒီမှာ4 6ကိုကျွန်တော်ယူလိုက်ပါမယ်အဲ့ဒါပြီးပြီဆိုရင်ကျွန်တော်တို့ကဒီကုနာ5ဒီ5မှာကျွန်တော်ဒီပုံကိုဒီ paper ပါကိုကျွန်တော်တင်လိုက်ပါမယ်ဒီမှာဆိုရင်ကျွန်တော် action စမှာမှာဖြစ်ပါတယ်အတွက်ကြောင့်မလို့ကျွန်တော်ဒီအပေါ်ဆုံးကဒီမှာဒီ window ထဲမှာဒီမှာ action ကိုကျွန်တော်နှိပ်ရမှာဖြစ်ပါတယ်keyboard ကနေ alter f9 ကိုနှိပ်လဲရပါတယ်ဒီမှာကျွန်တော်တို့ကအရှင်အသင့်မှတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာဒီ plus လေးပေါ့ဒီ create new action ဆိုတာလေးကိုနှိပ်လိုက်ပါဖြစ်ပါတယ်ဒီမှာဆိုကျွန်တော် name ကိုကြိုက်တဲ့နာမည်ပေးပါကျွန်တော်ကတော့3 4လို့ပေးလိုက်ပါမယ်ဒီမှာကျွန်တော်ကဒီ function key ကိုကျွန်တော်က f11 f12 ကြိုက်တာထားလို့ရပါတယ်ကျွန်တော် f12 ထားလိုက်ပါမယ်ဒီကျွန်တော်စပြီးတော့ record မှတ်ပါမယ်။ဘာလို့ဒီလိုမျိုးအရှင်လောက်ရလဲဆိုလို့ရှိရင်ကျွန်တော်တို့လောက်ထားတာဒီအကုန်လုံးကိုဒီပုံမှာကျွန်တော်တို့ပြောရရင်တော့နားလည်အောင်ပြောရရင် preset ပုံစံလိုမျိုးပါပဲ။ကျွန်တော်ဒီပုံမှာဒီပုံစံလောက်သွားပြီဆိုလို့ရှိရင်နောက်ထပ်တစ်ပုံမှာလည်းကျွန်တော်ဒီပုံစံပြန်လုပ်လို့ရတာကိုအရှင်လို့ခေါ်ပါတယ်။ကျွန်တော်ပြတဲ့ video file ဆိုရင်တော့နားလည်မှာဖြစ်ပါတယ်။ဒီမှာဆိုရင်ကျွန်တော်တို့ record ကိုကျွန်တော်စနိုင်လိုက်ပါပြီ။ Okay ပဲပြလိုက်ပါဒီမှာကျွန်တော်ပုံကို stroke ကိုလိုက်ပါအောင်မယ် stroke ကိုကျွန်တော်ဒီမှာ white မဲ့ကုတ်ပါမယ် color မှာအနက်ရောက်ပါပဲဒီမှာစန္ဒာထားလိုက်ပါမယ်ပြီးရင် okay ပါပြီးရင်ကျွန်တော်ဒီပုံ order ကို fix ဆွဲပြီးတော့ပုံပွားလိုက်မှာဖြစ်ပါတယ်ဒါဆိုရင်ပုံ3ပုံအတန်းမှာပြီးရင်ဒါတွေအကုန်လုံးကို selection မှတ်ပါ selection မှတ်ပြီးတော့ keyboard ကနေ control e ဒါဆိုရင်လေယာပေါင်းလိုက်ပါပြီပြီးလို့ရှိရင်ဒီဟာကိုခုနအတိုင်းပဲ order fix ဆွဲပြီးတော့ပေါင်းပါမယ်ပြီးရင်ဒီနှစ်ခုကိုလည်းထပ်ပေါင်းပါမယ်ကျွန်တော်ဘာလို့ပေါင်းလဲဆိုလို့ရှိရင်တကယ်လို့ဒါကျွန်တော်မိတ်ဆွေကမပေါင်းခဲ့ဘူးဆိုလို့ရှိရင်ပုံနေရကျွန်တော် action ခေါ်လိုက်တဲ့အခါမှာဟိုနားတဲ့ပုံဒီနားတဲ့ပုံဒီအဲ့နှစ်ပုံသုံးပုံလောက်ကတော့အဲ့လိုဖြစ်သွားမှာမို့လို့ကျွန်တော်တို့အခုလိုပေါင်းအောင်ဖြစ်ပါတယ်အဒီမှာလည်းခုနအတိုင်းပါပဲဒီနှစ်ခုကိုလည်းပြန်ပေါင်းပါမယ်ပြီးရင်ကျွန်တော်က control a selection all မှတ်ပြီးတော့ to middle fan ပြီးရင် selection ဖြုတ် control d အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော် action ကို stop နှိပ်လို့ရပါပြီဒါဆိုရင်ကျွန်တော်ဒါမှတ်ခဲ့တဲ့ကျွန်တော်ခုနကပြခဲ့တဲ့အတိုင်းသူက record ဖမ်းသွားတာဖြစ်ပါတယ်ကျွန်တော်ဒီနေရာမှာတပြင်းပုံဆိုရင်လည်းသူကဒီတိုင်းပဲစီပြီးမှဖြစ်ပါတယ်ကျွန်တော်အစအနေပြန်သွားလိုက်ပါမယ်အဒီပုံလေးပါဒီမှာဆိုရင်ကျွန်တော်ဒီမှာ3 4ဆိုတဲ့ action ကိုထောက်ပြီးတော့ဒီ play ဆိုတဲ့ button လေးကိုနှိပ်လိုက်ရင်ခုနတိုင်းကျွန်တော်တို့စီးပြီးသားဖြစ်ပါတယ်ကျွန်တော်ဒိုင်းစမုံရိုက်မယ်ဆိုလို့ရှိရင်အချိန်ကုန်တတ်တာစီပါတယ် keyboard ကနေ F12 ကိုနှိပ်မယ်ဆိုလဲ one click ပါပဲအားလုံးစီမီကြပါစေကျွန်တော်ပြောပြပေးတဲ့ video file ကမိတ်ဆွေတို့တထောင်တနေရာနေအသုံးတဲ့လေဆိုရင်ကျွန်တော်ရဲ့ THIHA channel ကို subscribe လုပ်ခဲ့ပေးပါဦးပြန်လည်ဆုံတွေ့ကြပါစို့